မင်္ဂလာပါခင်ဗျာမော့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီညတင်ဆက်ပေးမယ့်ပရာလောကဇလံကတော့စာရေးသူမျိုးကိုအလင်ကရဲ့ဖောက်ပီရင်ဝင်ပူးခံရသူဆိုတဲ့ပရာလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်တနင်္သာရီတိုင်းတဝဲမျိုးကပူးရွာတဝဲမြင့်နောက်ဘက်ခြမ်းမှာရှိတဲ့ရွာငယ်လေးတစ်ရွာဖြစ်ပြီးကပူးရွာနဲ့ခလလန်တောင်ကုန်းတစ်ခုပေါ်မှာရှေးကလေးရနှစ်ထပ်ပြင်အောင်ကြီးတစ်ခုကရင်းနှံကြီးနှံနှိုင်းတုတ်ထားတာကြောင့်မဲပြောင်စွာတည်ရှိနေတယ်။နောက်တစ်ခုလုံးတီးပင်စားပင်ကြီးတွေညောင်ကုတ်ကိုပင်လိုအရေးရတဲ့အပင်ကြီးတွေကြောင့်စိမ့်ဆုစွာနဲ့နေရာဒီကလာတောင်အပူတန်တက်တာတဲ့နေရာမျိုးဖြစ်တယ်။အိမ်ရှိမှလမ်းမကြီးရှိနေပြီးကားလမ်းရဲ့တစ်ဖက်ခြမ်းဒဝဲမြေပေးမှပစုံဆက်ယုံရှိတာကြောင့်တခြားလူနေအိမ်တွေမရှိဘူး။တောင်ကုန်းဘော်ကနှစ်ထပ်အိမ်ကြီးပန်းရှင်မီကတော့ဖိုးကုန်းတို့အမီရပြီးကောင်းစီခေကာလချင်းကကြီးရွာအုပ်ချုပ်မှုတရားလောက်ခဲ့ဘူးတယ်လို့သိကြတယ်။မိမဖြစ်သူကသားငယ်9နှစ်သားအရွယ်မှာဆုံးမသွားတယ်။သားသမီး9ယောက်ရှိပြီးသား4ယောက်သမီး3ယောက်ရှိတယ်။အကြီးဆုံးကယောက်ျားလေးဖြစ်ကအသက်တောင်40နှစ်ပါရှိနေပြီ။အကြီးဆုံးသားအောင်မှာတော့သမီး3ယောက်ရှိတယ်။အားလုံး30ကျော်အရွယ်တွေဖြစ်ပြီးသူတို့အောင်မှာတော့တောင်းအောင်ချာလေး3ယောက်ရှိကသူတို့တောင်းအောင်ထဲကအကြီးဆုံးက25ရွယ်။သူရဲ့အောက်က19 20အရွယ်တွေဖြစ်ကြတယ်။သားကြီးနဲ့သမီး၃ယောက်ကအိမ်အောင်ကြပြီးကိုစီအိမ်ခွဲသွားကြသလိုသားငယ်ဆုံး၂ယောက်ကလည်းထိုင်းနိုင်ငံမှာအလုပ်လုပ်နေကြရာအိမ်မှာဥဖို့ကုန်းနဲ့နိုင်ဝင်းတို့သားဖား၂ယောက်သာကျန်းခဲ့တယ်။ဥဖို့ကုန်းကအသက်65ကျော်သာပြုနေပြီးငယ်စဉ်ကတည်းကစိတ်မလဲမြန်ရှိတယ်လို့ကျန်းမာရေးကောင်းတယ်မလို့ခလလန့်အရက်မှာရှိတဲ့ရွာကိုတယောက်တည်းတောင်းမွေတစ်ချောင်းနဲ့မချခဏသွားနေသူလည်းဖြစ်တယ်။ဥဖို့ကုန်းကဟိုရခင်ကပစ္စည်းဥစ္စာကျွဲဝပြီးကောင်းကောင်းနေကောင်းကောင်းစားတဲ့သူတယောက်ဖြစ်ခါအဲ့ဒီချိန်ကကိုပိုင်မီးစက်တီးပြီးအိမ်တိုင်းမဝင်နိုင်ပြီမဲ့သူတယောက်ပဲဝင်နိုင်သူစင်းမှဥပုပ်ကုန်ပါတယ်အတွင်းပစ္စည်းလက်ရမြေတွေကအိမ်အောင်ကြသားသမီးတွေကိုခွဲဝေပေးလိုက်တာကြောင့်ဘာမှမရှိတော့ပေမဲ့ထိုင်းရောက်နေတဲ့တားငယ်နှစ်ယောက်ပိုးတဲ့ငွေနဲ့အဆင်ပြေပြေစားတောက်နိုင်တယ်နိုင်ဝင်းကဖားခင်ကြီးနဲ့တူနေထိုင်ပြီးတပတ်တလန်းကနေပစုံဆိုင်ရုံမှာအလုံးဝင်လို့ရကနေဘဝတို့လုံးသမားလေးချိုချိုမြင့်နဲ့ချိတ်ကြိုက်ခါအိမ်အောင်ပြုလိုက်ချပြီးညာကစားအိမ်ခွဲနေရန်အဆင်မပြေတာကြောင့်ဖခင်ကြီးအိမ်မှာပဲဆက်လက်ပြီးတော့လင်မယားနှစ်ယောက်ပစုံဆက်ရုံမှာအလုပ်လုပ်ပြီးပတ်စံဆုကြတယ်။လင်မယားနှစ်ယောက်လုံးအလုပ်ကြိုးစားမှုကြောင့်နိုင်ဝင်းတို့လင်မယားကိုပစုံဆက်ရုံတထေကကော့တောင်းမှာဆက်ရုံအတူတကူဖွင့်တဲ့အချိန်မှာလင်မယားနှစ်ယောက်လုံးကိုရာထူးတို့လာစားတိုးပေးပြီးတော့ကော့တောင်းဆက်ရုံကိုပြောင်းရွှေ့ခိုင်းတာကြောင့်နိုင်ဝင်းတို့လင်မယားနှစ်ယောက်ကဥပုပ်ကုန်းကိုအကျိုးချောင်းပြောပြပြီးကိုတောင်းဆိုင်အောင်ကိုရှိပြောင်းခဲ့ကြတယ်တခြားသားသမီးတွေကဥပုပ်ကုန်းနဲ့ဘသူမှလာနေရန်အဆင်မပြေတာကြောင့်အိမ်ကြီးမှာဥပုပ်ကုန်းတယောက်တည်းကကျန်းခဲ့တယ်နိုင်ဝင်းတို့လင်မယားကတော့ကိုတောင်းမျိုးမှလှုပ်လှုပ်ရင်းဇနီးဖြစ်သူချိုချိုမြင့်ကတာအုပ်တွေတယောက်မွေးတာကြောင့်နိုင်ဝင်းတယောက်အလုပ်ကိုငကိုကားထက်ပို့ပြီးတော့စူးစမ်းလုပ်ကန်တယ်ဒီချိန်မှာလူကြုံတဲ့နိုင်ဝင်းထံကိုသတင်းစိုးတစ်ခုရောက်လာတယ်ဟာကင်ကြီးနေမကောင်းအသေးအံဖြစ်နေတဲ့တဲ့နိုင်ဝင်းနဲ့သူတယောက်တည်းတဝဲကိုပြန်လာပြီးဖခင်ကြီးချင်းတွေကိုကြည်ရတယောက်တည်းမဖြစ်နိုင်တော့မလို့တခြားညီကိုမောင်နှမနဲ့တိုင်ပင်ရဘသူမှဖခင်ကြီးနာမှာမနေနိုင်ဘူးလို့ဆိုတာကြောင့်ဆက်ယုံပိုင်ရှင်တထေးကိုပြောပြီးတော့ဒဝေကိုပြန်ပြောင်းခဲ့ရတယ်ဇနီးဖြစ်သူကိုခလေးငယ်နဲ့မလို့အလောက်ကထွက်ခိုင်းပြီးတော့သူတယောက်တည်းပစုံဆက်ယုံမှာအလုပ်စင်းနေဥပုပ်ကုန်းတယောက်တည်းဖြစ်တယ်လို့စားတော့ပြီးအဟာရချို့တဲ့ကအဲ့ရတဲ့မှာလဲခြင်းဖြစ်တယ်ပြုစုမဲ့သူရှိပြီးစားကောင်းတောက်ကောင်းစားရချင်မှာတော့ပြန်ပြီးတော့ကြမ်းမာလာတယ်ဒီလိုနေလာကြရင်လည်းနှစ်နှစ်လောက်ကြာချင်းရောက်မှာတော့ပြဿနာတစ်ခုဖြစ်ပေါ်လာတယ်အဲ့ဒါကတော့တခြားမဟုတ်ဘူးမိသားစုတိုင်းဖြစ်လိဖြစ်တာရှိတဲ့အမွေကိစ္စတခြားသောညီကိုမောင်နှမတွေကဘာစကားမှမပြောပေမဲ့နိုင်ဝဲအမကြီးနှစ်ယောက်ကအဖေဖြစ်သူဥပုပ်ကုန်းကိုအနီးကပ်ပြုစုနေရကြောင်းအင်းကိုတဦးနဲ့အမွေရမယ်ဆိုကမကြည်မနဲ့ဖြစ်ဆက်လာတယ်နင်တို့လည်းကလေးတယောက်ရနေလို့နောက်တစ်ပိုက်ရနေပြီအိမ်ခွဲမနေသေးဘူးလားနိုင်ဝင်အမစကားကလည်းဗျာအမတို့ရဲ့ဖေးကိုအနည်းကမဆောင်ရှောက်နိုင်ဘူးဆိုလို့ကျွန်တော်အလုပ်ကိုဒီကိုပြောင်းမိနေတာအမလည်းသိတာပဲဒီလိုဆိုရင်အဖေတည်သွားရင်နင်တို့ကဒီမှာပဲဆက်နေမှာလားဟာအမတို့များနေပြီနော်ကိုယ့်အဖေကျန်းကျန်းမာမာရှိတာကိုဒီလိုစကားမျိုးအမမို့ပါစက်ကပြောထွက်တယ်ဟဲ့အခုရှုံးမှနောင်ရှင်းပြောတာရှိတာပြောရမှာပဲနိုင်ဝင်နိုင်ဝင်းကအမားနှောင်းတဲ့စကားပြန်ကြပြီတဲ့နောက်အဖေဖြစ်သူကိုသားသမီးတယောက်ကိုနှစ်နှားစီအိမ်မှာခေါ်ထားရန်ညှိနှိုင်းရတယ်။
အခုတော့အိမ်ကိုချန်တကားပိတ်ထားပြီးဘဲသားသမီးမမနေရန်လဲသဘောတူညီကြရထားတယ်။မမတွေကတပွဲမြို့မှာကိုပိုင်အိမ်တွေရှိလို့နေစရာပြဿနာမရှိပေမဲ့နိုင်ဝင်းကတော့နေစရာကိစ္စအတွက်ခေါင်းပူရတယ်။ပြီးတော့ကပူးရွာရဲ့နောက်ဖက်စိန်မိုင်းကဝေးတဲ့ရက်မှာတော့စင်ကိုပြင်းဆိုတဲ့ရွာတရွာရှိတယ်။အဲ့ဒီစင်ကိုပြင်းရွာမှာဥပိုးကုန်းပိုင်တဲ့ဦးရင်ချန်တကူရှိကနိုင်ဝင်းနဲ့အမတွေရှိမှအဲ့ဒီဦးရင်ချန်ကိုကားလားပေါက်စေးတိုင်းငွေပေးချေပြီးတော့ဝယ်ယူခဲ့တယ်။စုဆောင်ထားသမျှငွေကြေးလေးကိုခြံဝရံတုံးလိုက်တာကြောင့်ကုံတော်ကြီးဖြစ်ရာအိမ်ဆောက်ဖို့ငွေမတုံးနိုင်ဘူး။ဒါကြောင့်ဝါးချန်းကင်းတဏီမိုးမြေဆိုင်တဲလေးလုံးကိုဦးရင်ချန်ထဲမှာဆောက်ပြီးတော့အိမ်ပြောင်းလာခဲ့ကြတယ်။နိုင်ဝင်းတို့လင်များအတွက်အခုကလာကအရန်ကိုခတ်ခဲ့တယ်။မိမကနောက်ထပ်ကုံဝင်ရှိနေတဲ့ပြင်ပစုံဆက်ရုံမှာလည်းအလုတ်ဆင်းရမဖြစ်နိုင်တာကြောင့်အလုတ်ထွက်လိုက်ရာဝင်ငွေမရှိအလုတ်မရှိတော့ဘူး။လက်ထဲမှာပတ်စံကလည်းမရှိတော့တာမို့လို့ဖြစ်တယ်လို့စားတော်ရင်နဲ့တိမ်မောဆောက်တဲ့နေရာမှာနေစာအလုပ်ရတာကြောင့်အလုံးမရွေးနိုင်မဲ့ဝင်လို့ရတယ်။မနက်6နာရီကစလို့လုပ်ငန်းဝင်ရှိရာဆော့ဆော့သွားရပြီးနေဝင်မိုးချုံမှသာအိမ်ကိုပြောင်းနိုင်တဲ့နိုင်ဝင်။တားငယ်နဲ့ဇနီးရှိမှမောပန်းလာသမျှညှဉ်းညူလေးမရှိပဲမိသားစုကိုအားမငယ်ရန်သူ့လူကြိုးစားကမိသားစုဆင်ပြန်ကြိုးစားနေကြောင်းအပြေစကားပြောဆိုတယ်။တမီးကြီးတယောက်အိမ်မှာနှစ်လားနေပြီးတော့နိုင်ဝင်ကိုရောက်လာတဲ့ဥပုကွန်တယောက်နိုင်ဝင်တို့မိသားစုချင်းတွေကိုမြင်ရတဲ့အခါမိဘပြပြမျက်ရည်ဆူရှာတယ်။အင်းမရှိပဲစီဆမ်းပြီးစားနေရတဲ့မြင်းငက်လေးဖြစ်ကိုမမြင်ရစွာကပူးရွာကိုသွားလို့အသားငါးတွေတောင်းဝတယ်။နေလေနေကင်းစားတော့ပြီးချိန်ထပ်သွားတဲ့ဥပကောသူ့ရဲ့ရှိရသွားလို့တန်ရုံးစိတ်မကုံစွာသွားကြတဲ့သွားကြည့်ပြီးညနေဆောင်ချိန်မှာကပူးရွာထဲမှာအမဲသားဝတ်သားတစ်ခုမို့တစ်ခုဆွဲပြီးတော့စင်ကူရွာကိုပြန်လာတယ်။ကပူးရွာနဲ့စင်ကူရွာပြင်ညာမှာတင်ញိုင်ကုန်းတစ်ခုရှိပြီးတော့နွားလေးလန်းကတင်ញိုင်ကုန်းနဲ့ကရဖောက်ထားတာ။တနေ့မှဥပကုန်းတယောက်ခါတိုင်းလို့အမဲသားတွေကိုဆွဲပြီးတော့စင်ကူးရွာကိုပြန်လာတယ်။အခုနေကကပူးရွာကထွက်လာတာအနှင်းငယ်နောက်ကျတာကြောင့်ပေါင်ရင်ပြိုးစာဖြစ်သွားပြီ။စင်ကူးပြင်ရွာလူသွားလန်းကလူသွားလူလာပြက်နေပြီးတင်းချိုင်းကမှတ်တိုင်ထိုးထိုးထနောင်းမြေစားဖို့မမှုတွေကတော့တင်းချိုင်းပြပြခြုံတွေချာမှတရှိတယ်။ခွေးတဲ့ဦးကလည်းနေအလင်းပြောက်တာနဲ့တင်းချိုင်းကုန်းတွင်ကိုသွားလာလှုပ်ရှားပြီးတော့အစာရှာကြတယ်။ဥပုကွန်တယောက်လက်ထဲကလက်လက်ဆက်ဆက်မဲသားတွေကိုသွေးညနေကိုလေဝဲမှရတာကြောင့်ခြုံတွေချားကနေပေါအောင်ကြည့်ပြီးရှာရည်တမျှကြားနေပေမဲ့ဝင်ဆွဲတဲ့တတိတော့ခွေးတွေမှမရှိဘူးဥပုကွန်တော့လမ်းတစ်လျှောက်အမဲသားသွေးတွေကတဆက်ဆက်ကြားနေတယ်ဒီချိန်မှာအမဲသားတွေကိုဆွဲထားတဲ့ဥပုကွန်လက်တစ်ဖက်ကတုံငနေဖြစ်သွားတာကြောင့်နောက်ကိုတစ်ချက်လှည့်ကြည့်တော့အမဲသားတွေကိုနောက်ကလှုပ်တယောက်ဆွဲထားတာတွေ့ရတယ်တကူလုံးမီးလောင်ကျွမ်းတယ်လို့မဲနဲ့နေရလူတယောက်အမဲသားတွေကိုဆွဲထားခြင်းဖြစ်ပြီးသူ့တန်ကနေအသားညှော်နေရတာကြောင့်ဥပုကုံရင်ထဲမှာထက်ကနေခုံသွားတယ်။ဥပုကုံကသူ့အမဲသားကိုလာဆွဲသူကလူမဟုတ်မှန်းစိတ်ထဲကသိလိုက်တယ်လို့နေကမိုင်းချင်းကကပူးရွာကအိမ်တအိမ်မီးလောင်ရမှာအိမ်တအိမ်လုံးမီးလောင်ကျွမ်းလို့မိုးပြီးအိမ်နေသူတယောက်မီးလောင်နေကိုပါသွားခြင်းဖြစ်ကြောင်းပြီးတော့ချက်ချင်းတချို့လိုက်ကြောင်းဒီတရင်ကိုဥပုကုံကြားလိုက်ရာသူ့အမဲသားတွေကိုလာဆွဲသူကဒီလိုတရေများလာဆိုပြီးရင်ထဲမှာထိတ်သွားတယ်ဟေ့ကလှုပ်ဆန်းကွာလှုပ်ဆန်းဟင်ဘုံဆိုတဲ့တန်းနဲ့တူဥပိုးကအကြောင်းလန်နေပြီးတော့စိတ်တို့စိတ်ဆက်တို့ပြီးပြီးအမဲသားတွေကိုလာဆွဲတဲ့တရေကိုလက်ကတောင်မွေးနဲ့ရိုက်လိုက်ရာတရေကိုတောင်မွေးထိမှန်သွားပြီးမဲ့နာကျင်တဲ့ဟန်မပြပဲအမဲသားကိုအားကုန်ဆောင်ဆွဲရာဥပိုးကအမဲသားတွေရှော့ကျိုးကိုလက်မှရစ်ပတ်ထားတာကြောင့်ရှစ်ကိုငိုက်ပြီးအရှိန်လုံးလဲကျသွားရာလမ်းပေးကြောက်တုံးမှာနှစ်ဖူးနဲ့ထိပ်ပြီးမှောက်ရည်ကြီးငြိမ်ချသွားတယ်တရေကြီးကဥပိုးကုန်းလက်ကမဲသားတွေကိုယူပြီးတင်ញိုင်တွင်းကိုဝင်ရောက်ပျောက်ကွယ်သွားတယ်။ဥပိုးကုန်းကနှစ်ဖူးကသူတွေအိုင်ထုံးနေပြီးမလုံးမရှက်အချိန်တော်ကြာငြိမ်သက်နေချိန်မှာတင်ញိုင်တွင်းကညောင်ဝင်မြို့ထားတဲ့ကိုကိုပင်ကြီးကနေမမဲအောင်ရေကြီးတခုဆင်းလာပြီးလဲကျနေတဲ့ဥပိုးကုန်းကိုယ်လေးကိုတုံးဝင်သွားရာဥပိုးကုန်းတယောက်ခြေလက်တွေမလုံရှားပဲတက်တော်ကြီးမတက်ရက်လာတယ်။အဖေနောက်ကျလာကြည်လားအဖေလမ်းမှာတခုဖြစ်လာဆိုပြီးလာရှာဖို့ကလည်းအဖေသားလည်းရောက်မလာသေးလို့ဟင်နှစ်ဖူးမှလည်းသွေးနေပါလားဘာမှမဖြစ်ဘူးတမီးရတယ်လမ်းမှာခလုတ်တိုက်ပြီးလဲလာတာဒဏ်ရာကမသေးပါလားဖေရဲ့တမီးဆေးထည့်ပေးမယ်လင်းယောက်ျားနဲ့ယောက်ကတိမရောက်လာသေးတာကြောင့်စီမီးခွက်ထုံလို့စောင့်နေတဲ့ချိုချိုမြင့်ကဥဖိုးကနှစ်ဖူးကသွေးကျနေတဲ့ဒဏ်ရာကြောင့်စိတ်မုံသက်ပြီးပစိုးကောင်းတဲ့ကိုဆုပ်ဖြဲလို့ပတိစီပြနေတော့ခင်မုန်ဖြစ်သူရောက်လာလို့အကျိုးချောင်းပြပြတယ်
တမီငါပိုက်စားတယ်ဘာစားစရာရှိလဲကျုပ်ဟင်ရှိတယ်ဖေတမီထမင်းခုပေးမယ်ဥဖိုလ်ကုန်းတယောက်ကျုပ်နှစ်ချမ်းကိုခွဲချက်ထားတဲ့ဟင်နဲ့ထမင်းကိုပါစပ်အပြည့်သိပ်ထည့်ပြီးတော့ပလုတ်ပလောင်းစားတယ်ကျုပ်တချမ်းကိုတလုတ်သေးပါစပ်သေးကိုပြည့်ထည့်ပြီးခါတိုင်းထမင်းနဲ့ငယ်ကိုတော့မကုန်းတဲ့ဥဖိုလ်ကုန်းတယောက်နိုင်ဝင်တွက်ပါမကြအောင်ခဏခဏနဲ့မောဟသေးဘူးဆိုတာထိတ်ခိုင်းကအားလုံးကိုစားပြီးအရာဝင်သွားတယ်ကိုနိုင်ဝင်အဖေဘာဖြစ်လဲမသိဘူးဒီနေ့ကျမှထမင်းတွေစားလိုက်တာရှင်းအတွက်တော့မကြံတော့ဘူးပြန်ချက်မှရတော့မယ်ရပါတယ်ကွာငါတို့အိမ်မှာဟင်မကောင်းလို့အဖေထမင်းမစားနိုင်တာမြင်တော့ဆက်မကောင်းဖြစ်တာအခုလိုကရင်တွေ့လို့စားတာထင်တယ်ကွာစားပါစေငါမစားသေးပါဘူးကွာကျမစားမယ်အလုံးမပြန်လာပြီးရေမိုးချိုးရနိုင်ဝင်တနေ့ကအလုံးကျန်းလောက်ပြီးဝိုင်းပိုက်ကဟာလာတယ်ဒါပေမဲ့ဖခင်ဖြစ်သူထမင်းစားကောင်းတာဆိုခြင်းတော့ဝမ်းသာပီတိဖြစ်ပြီးဇနီးဖြစ်သူချက်ပြုတ်နေတော့စေဘော်တယ်လေးဖွာပြီးငိန်သက်ပြီးဆောင်းနေတယ်။ဥဖိုလ်ကကနောက်နေ့မှအိမ်ပြန်မထွက်တော့ပဲပတ်စံထုတ်ပေးပြီးတော့ချိုချိုမြင့်ကိုအမဲသားစားခြင်းလို့တပိတ်တာနှစ်ပိတ်တာကန့်တော့ဝဲခိုင်းနေ။ချိုချိုမြင့်ချက်မြုပ်တင်တော့အငမ်းမရမျက်လုံးနဲ့ဟင်းကိုကြည့်ကကြက်ပီလာလို့ခဏခဏမေးတယ်။ထမင်းကြက်တဲ့အခါမှာလဲအမဲသားဟင်းကိုထမင်းကိုအငမ်းမရပါစပ်အပြည့်သိပ်ထက်ပြီးစားရအမဲသားနှစ်ပိတ်တာအကုန်လုံးနှိပါဖြစ်ပြီးချိုချိုမြင့်လည်းထမ်းမထက်ပြီလို့နည်းနည်းပဲကြံနေ။ထမင်းကလည်းတာပြည့်သူနဲ့သူမစားရင်တော့မကြံအောင်တက်တက်ပြောင်းသွားတယ်။ချိုချိုမြင့်တယောက်ယောက်ကတိအခုလိုစားတောင်းနေတာစိတ်တွင်းမှာမတိမ်ငါဖြစ်ပေမဲ့ယောက်ျားဖြစ်သူကတော့ဖွင့်မပြောရက်ဘူး။သူ့အဖေကိုစေတနာမရှိမကြွေးကျင်လို့လို့ထင်ခံရမှဆိုတာကြောင့်ဖြစ်တယ်။နေ့လေပိုင်းမှာဥယျာဉ်ချံတွင်ကပီလော့ပီနံဥတွေတိုးပြီးချက်ပြုတ်ရ။ဥပုပ်ကုန်းကိုစားခိုင်းရမှစားပဲနဲ့အိနေတာကြောင့်လှုပ်ဆရာရှိတာလုံနေချိန်မှာနောက်ဖေးကိုရုတ်တရက်ကြည့်မိရ။ဥပုပ်ကကပီလော့ပီနံဦးထိပ်ပြုတ်ထားတဲ့အိုးနီးမှာစောင်းစောင်းထိုင်ပြီးတော့အခွန်တော်မခွာပဲအငမ်းမရစားနေတယ်။ဥပုပ်ကကိုကြည့်ပြီးတော့ထိတ်လန့်လာတယ်။အကိုပြောစရာရှိတယ်။တမျိုးတော့မထင်နဲ့တော့။ဟေးလင်းများချင်းကွာအထူးဆန်းဘာများပြောစရာရှိလို့လဲပြောလေ။ဟုတ်လေအဖေကိုအခုတလောသတိထားကြည့်မိလား။အဖေကခါတိုင်းအိမ်ထဲမှာအောင်းနေတဲ့သူမဟုတ်ဘူး။အခုအိမ်ထဲကနေအိမ်ပြင်မထွက်ဘူး။တနေ့ကအိယာထဲမှာပဲနေတယ်။နောက်စားတော့လေအရင်ထက်၃လစားလောက်ပိုစားတယ်ကို။အော်ဒါကတော့သူကရင်တွေးလို့နေမှာပါကွာ။စားပါစေ။ငါတို့လည်းကုသိုလ်ရတာပေါ့ကွာ။အဲ့လိုမဟုတ်ဘူးကို။အကိုဖေကညီမဖေလိုပဲ။အခုကအမဲသားဆိုရင်ပိတ်တာလိုက်စားတာ။ဆန်ဆိုရင်လေ၃-၄လုံးချက်တာတော့မဝါချင်ဘူး။ဟိုနေ့ကဆိုပီလော့ပီနံဦးလည်းနှစ်ပိတ်တာတယောက်တည်းအကုန်စားတာ။ဟေး?ဟုတ်ပါမလားကွာမင်းဟာက။အကိုကမနှက်ဆုံးလောက်သွားညမှောင်မှပြန်လာတော့ဘာမှမသိတာအကိုအဖေအချင်းနေမူမှန်မို့ဆိုတာအကိုကိုစောင့်ကြည့်စေခြင်းနဲ့အေးပါကွာဒီလိုနဲ့နိုင်ဝင်တရားအောင်အလုတ်တရားနားချိန်မှာဇနီးဖြစ်သူကဥဖိုးကုန်းကမူမှန်ဖြစ်တဲ့အကြောင်းကိုပြောပြရာနိုင်ဝင်တရားလုံရခတ်ဖြစ်လာတယ်ဇနီးဖြစ်သူချိုချိုမြင့်ကစိတ်သဘောထားကောင်းသူဖြစ်ပြီးမဟုတ်မှန်လုံချံမပြောတတ်သူဖြစ်ကြောင်းနိုင်ဝင်တည်ဆုံးဖြစ်တယ်ဒါကြီးနိုင်ဝင်ခဏလာပေါင်းကွာဖေးခေါ်နေတဲ့မိမကြီးဘာပြောမလို့လဲမသိဘူးသွားကြည့်လိုက်အောင်မေလင်းများနဲ့အောင်အရှိသစ်မင်အောင်ကိုပြပေါ်မှာစကားထိုင်ပြောကြရင်ဥပိုးကုန်းခေါ်တဲ့ညောင်နိုင်ဝင်းကဖခင်အရာနေတော့ရတောင်းတောင်းမှခွေခွေလေးကတ်နေတဲ့ဖခင်ကိုတွေ့ရတယ်မင်းအားနေတော့ခိုင်းရအောင်မေကွာဒီမှကြည့်ပါအောင်ကွာနေအောင်ထိတာအိမ်မိုးခဏတက်ပြီးတော့ပါတီပြစက်မှာဟာအဖေးကမေးလောင်လို့ဖြစ်နေတာနေအောင်ထိတာကဟုတ်ရဲ့လားဟုတ်ပါတယ်ဆိုကွာမင်းကလည်းစစ်လားစစ်လားနဲ့အိမ်တနေမိုးကပေါက်ပြတဲ့နေရာမှာနေအောင်ကွက်လေးတွေအိယာပေါ်ဟိုတကွက်တီတကွက်ကျနေခြင်းကိုဥပိုကုံကနိုင်ဝင်းကိုဖာထိတ်ခြင်းကနေတူသူ့အင်းကြီးချုပ်ပြရာမီးပူဟတ်တယ်လို့အရေးကြီးဘူးတွေရင်ဘတ်ပေါ်၃-၄ခုထားနေခြင်းနဲ့တူတူအသားပြပြသူ့အဖေက၃ရက်တွေမှာနေရိုးပြန်ပြန်ပေါ်ပြီးတော့ပိန်ချုံကြတာကိုတွေ့ရတယ်နိုင်ဝင်းတို့အိမ်မှာနေနေတဲ့အချိန်၂လအတွင်းမှာဥပိုကုံကထူးဆန်းတဲ့ပြုတ်မှုတွေမုံမမန်းတဲ့ပြုတ်မှုတွေရှိလာတယ်။ထမင်းကိုလူနှစ်ယောက်ကစားခြင်းနဲ့မကြာခဏအသားဟင်းချက်ရန်တောင်းခြင်းအသားဟင်းတွေမေးပွန်းညစာချန်ထားရင်တော့မှညဘက်ချန်ထားလို့မနက်မိုးလင်းကြည့်မှာကဟင်းအိုးတွင်းကဘာမှရှိမနေခြင်းကိုချူချူမင်းကဥပိုကွန်စားမှန်းသိပေမဲ့သူ့ယောက်ျားကိုပြောရင်စေတနာမရှိလို့ပြောတဲ့ထင်မှာဆိုလို့စိတ်မိတ်မျိုးသိရတယ်။ဒါပေမဲ့စိတ်အတွင်းမှာဥပိုကွန်ကိုသင်္ကန်းမကင်းစိတ်ဝင်ပြီးအဖြစ်သူကိုဥပိုကွန်နဲ့နှစ်ယောက်တည်းဘယ်တော့မှမထားပဲသွားလျာခေါ်ကမျက်စိရောက်ကအပြောင်းမခံဘူး
နှစ်လပြည့်ချိန်မှာဒုတိယအမကဥပုဂုံကိုလာခေါ်ရာပိန်ချုံနေတဲ့ဥပုဂုံကိုကြည့်ပြီးအဖေပြည့်သူကိုမကြွေးမွေးလို့ပိန်နေတာဖြစ်ကြောင်းပြောဆိုပြီးပြန်ခေါ်သွားတယ်။ဥပုဂုံရောက်ပြီးတပတ်မပြည့်ခင်မှာဒုတိယအမဖြစ်သူကအငယ်ဆုံးညီမစီကိုဥပုဂုံကိုလာဖို့တယ်။အိမ်မှာချက်ထားသမျှနေဖို့ညစာအကုန်စားကြောင်းအသားငါးတဲ့ချက်ပါကချက်သမျှအကုန်စားပြီးခြံထားသမျှလည်းပျောက်ကုန်တာကြောင့်သူ့ယောက်ျားကထမင်းစားမကျန်တိုင်းဟင်းမရှိတာကြောင့်သူနဲ့ပြဿနာအများအပြားဖြစ်ရကြောင်းလင်းမရတာကွဲထန်တာကြောင့်အချိန်နေမို့လို့ကူညီပေးပါရန်ညီမဖြစ်သူစီကိုလာဖို့တယ်။တတရားမြောက်ညီမကသူ့အမပြောတဲ့စကားကိုမယုံပေမဲ့ဥပိုးကွန်အိမ်ရောက်တဲ့ခါမှာဥပိုးကွန်စားတော့တာကိုကြည့်ပြီးတော့မျိုးလုံးပြူရတယ်။အတိုင်းမချက်တဲ့နေ့တွေဆိုရင်အိမ်ကိုခြေဆောက်ပြီးမကြည်မနဲ့တောက်ခောက်တယ်။သူ့အဖေနဲ့လင်းဖြစ်သူရဲ့တမမကြာခဏပြဿနာတက်လာတယ်။ဒီလိုနဲ့ဥပိုးကွန်တယောက်တားကြီးနဲ့သမီးတွေအိမ်မှာနေထိုင်လို့အလားမပြည့်ခင်ချိန်မှာပဲနိုင်ဝင်းစီကိုပြန်ပို့တယ်။တားသမီးတွေကမိဘမို့တိခါနိုင်ပေမဲ့တခြားသူတွေဖြစ်တဲ့ဇနီးခင်မုန်းတွေလက်မခံတာကြောင့်နိုင်ဝင်းစီကိုရောက်လာခြင်းဖြစ်တယ်။လိုအပ်တဲ့ဆန်စီစားတွေကိုသူတို့ပေးမယ်ဖြစ်ကြောင်းနိုင်ဝင်းတို့ကဥပိုးကွန်ကိုစောင့်ရှောက်ပေးရန်ပြောလာတယ်။နိုင်ဝင်းကညီကိုမောင်နှမတွေထဲမှာစီးပွားရေးမပြေလည်လို့ဒါပေမဲ့တနေ့တခြားပိန်ချုံလာတဲ့ဖခင်ကိုကြည့်လို့စိတ်မကောင်းဖြစ်ပြီးလက်ခံတယ်။အကိုဒီနေ့အလုပ်နားလိုက်ပါလား။ဟေးဘာဖြစ်လို့လဲမိမ?နားလိုက်ပါကိုရဲ့။ညီမအကိုကိုလက်တွေ့ပြစရာတခုရှိတယ်။ဘာများလဲမိမ?လင်းမယားချင်းလှုပ်ဝှက်ချက်တင်နေအခုပြောပြလို့မရဘူးလားမရဘူးကိုအကိုသိလိမ့်မယ်အခုတော့ပြောပြလို့မရဘူးကျေကျေမြင့်တယောက်နင်းနေဆောင်မှာအိမ်မမွေးထားတဲ့ကျပကြီးတကောင်ကိုနာဝင်းကိုတက်ခိုင်းလို့စီပန်ရင်ချက်နေရကျသားဟင်းနဲ့ကတိုင်အိမ်လုံးကိုပြတ်နေတယ်ကျေကျေမြင့်တယောက်ကျသားဟင်းချက်ရင်ဦးဖိုးကွန်ကိုမတိမတာခေါ်ကြည့်ရကနာမငင်ဖြစ်တာကိုတွေ့ရတယ်ညစာထမင်းစားချိန်မှာဦးဖိုးကွန်တယောက်ထမင်းကိုအနှဲငယ်သာစားပြီးတော့အရာဝင်သွားတယ်ညစိန်နိုင်ကမှာတော့စီမီခွက်ကိုနှိမ့်လိုက်ရတဲ့အိမ်လုံးမှောင်မွေးသွားတယ်။ကျိုကျိုမင်းကတနေကုန်အိတ်ထားတာကြောင့်အိတ်ရထဲမှာမအိတ်ပဲငိမ့်တက်စွာရှိတယ်။ဒီချိန်မှာခြေဖွားနေမိမဲ့ဝါချန်းကင်းဖြစ်တာကြောင့်အကြည့်ကြည့်မိတန်ထွက်လာရခင်မုံဖြစ်သူကိုလုံနှုတ်ပြီးတော့လေတန်တော်တော်နဲ့အကိုအတံမထွက်နဲ့တော့ဖြည်းဖြည်းထားပြီးတော့မိဖို့ကြောင့်ကိုမိထိုးကြည့်ဇနီးဖြစ်သူကနာဝင်းကိုလုံနှုတ်ပြီးလေတန်တော်တော်နဲ့ထဖို့အချက်ပြောတယ်သမီးကိုပြီးတော့ဘာကိစ္စမှမသိပေမဲ့အရေးကြီးကိစ္စတခုရှိရမယ်လို့တွေးလို့အတမီအောင်ထားတယ်မီးလက်နှိတ်တမ်းမီးနဲ့ဇနီးဖြစ်သူပြောတဲ့မိဖို့ချောင်ကိုထိုးကြည့်လိုက်တော့ဟာအဖေလက်နှိတ်မီးအောင်အောင်မှမြင်လိုက်ရတဲ့မြင်ကွင်းနိုင်ဝင်းကိုအံ့ဩကြောင်းသွားငိန်မောသွားစီတယ်ဦးဖိုးကွန်တယောက်ညနေကကျန်တဲ့ကျက်သားဟင်းဦးနီမှာစောင်းချောင်းထိုင်ပြီးတော့အိုးအတွင်းကကျက်သားတွေကိုအငမ်းမြနှိုက်စားနေတာကိုလက်ပူးလက်ချက်တွေ့လိုက်တယ်အဖေအရန်ပိုက်စားလာလို့ကသားရအမောင်ထဲမှာစံတော်ဝါဖေရကျမ်းပေါက်ကြုံနေမှာဖြင့်ဟာလာအိယာကိုတားလိုက်ပုံမယ်နိုင်ဝင်းတယောက်ဖခင်လက်ကိုဆွဲလို့အိယာတွင်ကိုလိုက်ပို့တယ်ကျွကျွမင်းကနိုင်ဝင်းကိုလက်ကုပ်ပြီးအိယောက်ကိုခေါ်သွားတယ်ဘယ်လိုလုပ်ကြမလဲကိုအဖေအချင်းတွေကအတော်ဆိုးလာပြီဟေးဘာဖြစ်လို့လဲကွာအဖေကအတကြီးလို့တငယ်ပြန်တာဖြစ်မှာပါမဟုတ်ဘူးကိုအဖေအချင်းတွေကိုကျမမတင်ကားဘူးကျမရှင်းရှင်းပဲပြောမယ်ကိုအကူအဖေဖောက်ဝင်နေတာများလားတော့နေစကားဒီမာတဲ့ရက်ငါလင်မယားပြဿနာမဖြစ်ချင်ဘူးနိုင်ဝင်းကဇနီးဖြစ်သူပြောစကားကြောင့်ဒေါသပေါက်ကွဲသွားတယ်သူတို့မြင့်တယောက်ပြောတတ်စကားကိုတောင်စောင့်အောင်မပြောလိုက်ရပဲလင်မယားပြဿနာဖြစ်နိုင်မဲ့ခြေနေမို့လို့နေလိုက်ရတယ်ဒီချိန်မှာအဲ့ရပေါ်မှာကြံခဲ့တဲ့တာဖြစ်သူစူးချသွားအောင်ကိုတန်ကြောင့်လင်မယားနှစ်ယောက်စိုးရင်တကြီးအိမ်မော်ကိုပြစ်တက်လာရင်နိုင်ဝင်းကလက်နေတံမီနဲ့ခလေးကိုထိုးကြည့်ရအမလီငါသားလေးအဖေဘာလုပ်တာလဲဗျခလေးလက်နာနေပြီလှုပ်လိုက်လေဟာလှုပ်လိုက်လေဗျအကဲကွာနောက်ဆိုကျုပ်သားအနာကိုလုံးဝမကန့်နဲ့အဖေလက်နေမီအောင်နဲ့မြင်လိုက်ရတဲ့မြင်ကွင်းကသူ့ပြက်စရာအချင်းနေနှစ်နှစ်ကျော်စားတားငယ်လေးလက်ကောင်းဝန်းနှက်ဘက်ကိုလက်နှစ်ဖက်နဲ့စုပ်ကင်ပြင်းညှစ်ထားတဲ့ဥပိုးကွန်ကိုတွေ့ရတယ်ခလေးကနာကျင်လုံးလို့အတန်ငုံချစ်ဟော်တယ်ဥပိုးကွန်ကမျက်နှာတွေမျက်စံနှာပျောက်ပြီးမျက်သားဖြူကြီးနဲ့ရှိနေကလင်းမြန်းလျောက်စိုးရိမ်နေကြီးနဲ့တားမြင့်ဟန်တာချင်းကိုအရင်မလုပ်ပဲခလေးလက်ကိုမလွတ်တမ်းကြည့်တယ်ပြီးတော့တင်းကျက်စွာနဲ့ညှစ်ထားတယ်ကျိုကျိုမြင့်ကတားငယ်ဖြစ်ကြောင်းသူဟာငိုယိုကဥဖုကုန်းတို့လင်များအားလုံးနှစ်အောင်ဆွဲဖြုတ်ကြပေမဲ့မရပဲရှိနေရနိုင်ဝင်းကတားစောကြောင့်ဖခင်လက်တစ်ဖက်စီကိုဒံမီးနဲ့အားကုန်လွှဲရချပြီးရင်ဘက်ကိုစောင်းတုံးလိုက်မှပဲ
ဥပိုးကောင်နောက်ကိုလမ်းကျသွားတယ်။နိုင်ဝင်းကနာကျင်မှုကြောင့်ငိုတဲ့တားငင်လက်နှစ်ဖက်ကိုကြည့်ရ။နီးရဲနေရ။ဒေါသနဲ့ဥပိုးကောင်ကိုပြောဆိုတယ်။ချွတ်ချွတ်မြင်းကတော့ငိုနေတဲ့တားဖြစ်သူကိုရင်ခွန်ထဲကိုထည့်ပြီးချောက်မြူတယ်။တညလုံးစေးဘောလေးဖွာပြီးမအိပ်ဖဲနောက်တနေ့မှာတော့နိုင်ဝင်းတရားအလုံးမစင်ဘူး။မင်းတို့သားမိတွေမင်းတို့မိဘစီကိုခဏတပြုတ်သွားကွာ။ဟင်အကိုကဘာလုပ်မလို့လဲ။အဖေအချင်တွေကအနေရရှိလာပြီ။ဒီတော့ဘာလဲဆိုတာသိအောင်လုပ်ရမယ်။ချေချိုမြင့်လန်မိဘတွေရှိရာမျိုးကိုတားငင်နဲ့တွားနေရန်နိုင်ဝင်းကလိုက်ပို့ပေးတယ်။ချေချိုမြင့်ကမင်းညားကကြုံခဲ့ရတဲ့တားငင်ဖြစ်ကြောင်းမိဘတွေစီတွားနေရန်ညှင်းဆန်ပေမဲ့ခင်မုန်ဖြစ်သူကိုစိတ်မချစွာသတိထားနေရန်တတတို့မှာကြတယ်။နိုင်ဝင်းအိမ်ပြန်ရောက်ချိန်မှာဖခင်ခံဝန်ကြီးအားညားကဖြစ်ကိုသူမသိတယ်လို့ပဲကိုယ်လေးအိနီယာနိုင်ဝင်းကဖခင်ကိုဒေါသနဲ့ပြောဆိုမိတာခွင့်လို့ရန်စိတ်တွင်းကပြောဆိုတောင်းမနေနိုင်ဝင်းနိုင်ဝင်းမမမီမလာစဖို့လက်မလဲဟင်ကော့တင်နဲ့ဘာဖြစ်လို့လဲနေအဖေအိမ်မှာရှိတယ်မလားရှိတယ်အိတ်နေတယ်အဖေနဲ့တွေ့ချင်လို့လားနှုတ်ပြရမလားမနှုတ်နဲ့မနှုတ်နဲ့နင်းကိုပြောကြရှိလို့မင်းညာကညက်နေကငါသားငယ်ကောင်ကောင်းကောင်းကြီးကနေအငိုတီးနဲ့တရေပူတယ်လို့ဖြစ်တာအဲ့ဒါရွာတွေကနတ်ဆရာမှာဒုံငွေပို့ကိုခေါ်ပြတော့နင်းအဖေကိုအသားတပိတ်တာကျွေးရမယ်တဲ့တကယ်လို့မကျွေးရင်ဓာတ်တပ်ပုံဆိုးသွားမယ်တဲ့ကျွေးပါမယ်ကလေးပေးမှအကောင်းတိုင်းပြင်ဖြစ်သွားတာဟာဟုတ်ကောဟုတ်ရလားဗျာဟဲ့မဟုတ်ပဲပြောပါမလားပတ်ဝန်းကျင်အကုန်သိတယ်ဘာလို့နင်းအဖေကိုအသားကျွေးခဏလဲငါလည်းမတွေးတတ်ဘူးရော့ရော့ဝက်ပေါ်ရနဲ့ဝက်သားချက်လာတယ်နင်းအဖေကိုကျွေးပြအောင်ကျွေးလိုက်ကွယ်နန်းဝင်းကမမျှမေသာတရေဝင်ပူခင်ရပြီဖခင်ကိုအသာကျွေးရမှပြန်ကောင်းမယ်ဆိုခြင်းကိုနားမလည်နိုင်ဘူးဝတာဟင်းကိုအိမ်ပင်နေရမှာဖော်ထားခဲ့ရရွာတဲ့ဘက်လျှောက်လိုက်နေဖုံးအောင်တွင်းကိုဝင်လိုက်ရသူနဲ့ခင်နဲ့ကပ္ပရကြီးဦးတန်လုံးတယောက်ကျောင်းဝင်းတွင်းမှာတပည့်စီလက်နေရတွေ့ရတယ်နိုင်ဝင်းခုမှပဲတွေ့ရတော့တယ်အလုတ်ဆင်းနေလို့မအားဘူးဖြစ်နေရဦးလေဒါနဲ့နင်းအဖေရောနေကောင်းထိုင်ကောင်းရှိရလားအဖေကိစ္စကြောင့်ပဲခေါင်းကိုက်နေရတာဦးလေရေဟေးဘာဖြစ်လို့လဲကွာကျောင်းချံဝင်တွင်သစ်ပင်ကြီးပင်အောင်မှာခုံနှန်းနေမှာထိုင်ပြီးတော့ကပ္ပိယကြီးနဲ့စကားစမိပြောရင်နိုင်ဝင်းကသူ့ဘာခင်ပြပြတဲ့အချိန်တွေကိုမချွေးမချံပြောပြတယ်။နိုင်ဝင်းဒါဆိုမင်းဖေချင်းတွေကငါမသိငါဘူး။ဘလို့မျိုးမသိငါတာလဲဦးလေး။မင်းစိတ်တော့မဆုံနဲ့ကွာ။မင်းဖေဖုံးဝင်တယ်လို့ငါထင်နေ။ဗျာ။ဖုံးဝင်ဘူးလေဟုတ်လားဦးလေး။အေးနိုင်ဝင်းပိုသေးကြတော့လို့မင်းပြန်ရင်ဩစာရက်တွေခုသွားပြီးတော့မင်းဖေမတရားသူအိမ်မဲ့အိရာအောင်မှာအတက်တွေပြောင်းမြတ်တရွတ်ခொနည်းရစီပြီးတော့ဖျားအောင်မှာထဲထားကြည့်တကယ်ဖုံးဝင်နေတာမှန်ရင်မင်းဖေအဲ့ဒီအိရာပေါ်မှာလုံးဝအိပ်လို့မရဘူးဆရာတော်ဝေယဝိဆိုင်လို့ပြင်းလေနေ့လယ်ပိုင်းမှာငါလည်းတစ်ခေါက်လာကြည့်မယ်နိုင်ဝင်းကကပ္ပိယကြီးပြောစကားကြောင့်သူ့ဖေချင်းတွေကိုစိုးရင်သွားပြီးကျောင်းဝင်းတွင်းကဩစာပင်ကဩစာရက်တစ်ခုကအိမ်ပြန်လာတယ်အဖေထမင်းစားရအောင်ဟင်းကဒါပဲလားမြမေအိမ်ကအသားဟင်းလာမပုတ်ဘူးလားဟင်မမမေအိမ်ကဟင်းလာပုတ်မှာအဖေဘလို့သိတာလဲနိုင်ဝင်းကဖခင်ကိုစမ်းသက်လို့လို့လာပိုးတဲ့ဟင်းကိုထုတ်မပေးပဲဖွက်ထားရဥဖိုးကွန်ပြောလာတဲ့စကားကြောင့်အံ့ဩစွာမေးလိုက်ရဥဖိုးကွန်ကမသိတယ်လို့လုံးနေတယ်ဒါကြောင့်ဖွက်ထားတဲ့ဝတ်သားဟင်းကိုဥဖိုးကွန်ကိုထုတ်ကြည့်ရဥဖိုးကွန်ကအငမ်းမရတပြက်ပြက်မြည်အောင်စားတောင်းနေတော့နိုင်ဝင်းကထမင်းစပွဲကအသာထားလာပြီးဥဖိုးကွန်အိပ်ရအောင်ဖျားကိုလှမ်းပြီးတော့ဩစာရခုံရက်ကိုအတက်တရွပြောင်းမြန်တရွခုံရက်ထည့်ထားလိုက်တယ်။ဥဖုကွန်တယောက်ဝတ်သားတပိတ်တာကိုတယောက်တည်းစားတော့ပြီးအိယာကိုပြန်သွားချိန်မှာနန်ဝင်းကလည်းရင်တခုံခုံနဲ့အချိန်လေးကိုမသိမသာခိုးကြည့်တယ်။အာအုံးမလေးပူလိုက်တာအာအဖေအဖေဘာဖြစ်လို့လဲ။ငါအိယာအောက်ကိုမင်းဘာလုပ်ထားလဲပြောစမ်း။မလုပ်ပါဘူးဖေယားဘာဖြစ်လို့လဲငါမသိဘူးမထင်နဲ့တော့ဟဲ့ကောင်မင်းလှုပ်ထားတာတွေမင်းပြန်ဖယ်လိုက်တော့ငါဒေါသထွက်လာပြီဘာမှမလုပ်ပါဘူးဖေယားယုံကြည်ယုံမယုံကြည်လည်းမတတ်နိုင်ဘူးဗျာအိယာပေါ်လှည့်ချလိုက်တဲ့ဥဖုကွန်တယောက်ကြောကုန်းကိုမေးဆွဲတယ်လို့မိကိုထွက်လာပြီးအသားညွန်နေထွက်လာတယ်ဒါကြောင့်နာကျင်စွာအော်ဟစ်ပြီးအခန်းနောက်မှာကုတ်ကုတ်နေထိုင်ပြီးတော့မိလာတော့နိုင်ဝင်းကိုဒေါသကြီးနဲ့ပြောဆိုပြန်တယ်နိုင်ဝင်းလည်းသူ့အဖေချင်းဒီမဟာမန်တိလို့စကားခတ်မမပြောပြီးတော့အောက်ကိုဆင်းလာတယ်ချန်ဝင်းကကုတ်ပြစ်မှထားပြီးဘာလို့ရမလဲဆိုတာတွေးပြီးစေးဘောလေးကို
အသားလေးနဲ့နာဖွင့်ပါတယ်ဒီချိန်မှာကပိယကြီးဦးတန်တော်ရောက်လာတယ်အချင်းနေဘလို့လဲနိုင်ဝင်စမ်းပြပြီလားထူးတယ်ဦးလေးရင်အချင်းလေးကအတော့ကိုထူးစန်းတာနိုင်ဝင်တယောက်အစောကအိုးပိုးကုန်းချင်တွေကိုခတုတုပြပြရာကပိယကြီးကမျက်လုံးပြသွားတယ်နိုင်ဝင်ကိုလည်းချမ်းပင်ကိုလက်ကုပ်ခေါ်တယ်အိမ်နဲ့ခတ်ဝေးရောက်တဲ့ခါမှာဒါဆိုနိုင်ဝင်မင်းအဖေဖို့ဝင်နေတာသိကြသွားပြီကျွန်တော်ဘာဆက်လုပ်ရမလဲဦးလေးမင်းသဘောတူရင်တော့ကပူရွာမှာအတော်စွမ်းတဲ့ဆရာတယောက်ရှိတယ်သူ့ကိုတော့ပြင်ပြီးဖုတ်ထုတ်ခိုင်းရမယ်ဦးလေးပဲကောင်းတယ်လို့ကြည်ပြီးစီစဉ်ပါဗျာကပိယကြီးကိုသူ့အဖေကိစ္စကူညီပေးရန်နိုင်ဝင်ကလွှဲအပ်တယ်နှစ်ယောက်သားကကပူရွာကိုပယောကဆရာတော်ခေါ်ရာကံကောင်းထောက်မှကြောင့်နဲ့အိမ်မှာချက်ချင်းတွေ့ရတာကြောင့်ပဲအကျိုးကြောင့်ရှင်းပြပြီးအိမ်ကိုခေါ်လာတယ်မတက်နဲ့နော်အိမ်ဘောကိုတက်မလာနဲ့စီရလိုလိုဘာလိုလိုနဲ့အဲ့ဒီအကောင်ခေါ်ကြတယ်ပေါ့ဟုတ်လားအားလုံးသိသွားမယ်ဘာမှမကြောက်ကြနဲ့အိမ်မောတက်ကြပယောကဆရာနဲ့နိုင်ဝင်တို့အိမ်နာရောက်ပြီးအိမ်မောတက်ခံနေမှာဖဏောင်းပေါက်လိုက်မှုကြောင့်ဝါချန်းကြီးနေကြိုးကြပြီးတအိမ်လုံးတင်းတင်းခေါင်တုံသွားခြင်းနဲ့တူဦးဖိုးကုန်းလက်ချောင်းတန်အော်ကြီးနဲ့ချိန်ချောက်တန်ကိုကြားလိုက်ရတာကြောင့်ခြေလန်းနေတုံဆိုင်သွားတယ်ဒါပေမဲ့ဆရာကမကြောက်ရင်အိမ်မောတက်ရင်အားလုံးကိုပြောပြီးဘုရားရှင်အောက်မှာနိုင်ဝင်ထလာတဲ့အုံပွဲငပြောပွဲတွေကိုချခိုင်းနေပြီးတော့တရားစင်ပေါ်အမွှေးနှံတာတိုင်းနဲ့ထုံညပူဇော်တယ်ဦးဖိုးကုန်းကမှကန်နေတဲ့မကောင်းဆိုးဝါးကိုအထက်ကဆရာဆရာကြီးတွေရဲ့အမိတ်အာဏာနဲ့ဆင့်ခေါ်တယ်အခုကျုပ်ရှိကိုလာဖို့တော့ဖိတ်ခေါ်တယ်မင်းကအမြရရဆဆငါ့ကိုခေါ်ထလာတတိရှင်မင်းကိုယ်တိုင်လာကစမ်းဦးဖိုးကုန်းကအဲ့ရတွေကထွက်မလာပဲလေချောင်းတန်အော်ကြီးနဲ့ပြန်လာပြီးတော့ဟောဟစ်တယ်ဒီဖုတ်ကတော်တန်ဖုတ်မျိုးတာမဟုတ်ဘူးဖုတ်ပြင်ဖြစ်ပုံများတယ်သူ့အပေါ်ခေါမိုးကတနည်းတွေကိုခွာချလိုက်နိုင်ဝင်ပယောကဆရာစကားကြောင့်နိုင်ဝင်းကအဲရောက်ဆင်းပြီးတော့အိမ်ဘေးကနေလှေကားထောင်းကဦးဖိုးကုန်းအဲရခေါမိုးပေါ်ကိုတက်ပြီးတော့တနည်းတွေကိုဆွဲခါဖြုတ်ချတယ်အာအမလီပူတယ်ပူလိုက်တာနေရောင်ကဦးဖိုးကုန်းခန်းကိုကြာလာတော့နေရောင်ထိတဲ့အသားကမေးလောက်တယ်လို့အသားညွန့်နေထွက်လာပြီးဦးဖိုးကုန်းအော်ဟစ်ကနေရောင်မကြတဲ့အမိုးအကိုပြေးလာတော့ပယောကဆရာကတိမ်ဝင်ပရီကိုထုတ်ပြီးဦးဖိုးကုန်းလက်ပင်ကိုဆွတ်ချလိုက်တယ်။ဦးဖိုးကုန်းတယောက်နာလာကြီးရဲ့တရားကြီးရဲ့လို့ဩပြီးကြမ်းပြမှလှုပ်လိုက်နေ။ပယောကဆရာကဘသူဘဝဆိုတာမေးတာကိုအစပထမကဒေါသတကြီးနဲ့ဖြေဆိုရညင်းဆံပေမဲ့တိမ်ဝင်ပရီလက်ပင်မှာအဆုတ်ခံထားလို့နာနာချင်းချင်းဩဟိနေရတယ်လို့ရွှေတီးဆောင်ပြီးပရဲရီကိုဩစာကနဲ့ပယောကဆရာကဖြန်းတောက်နေရနောက်ဆုံးမှလေတံပြော့သွားတယ်။ပြော့စံဒီလူကိုယ်တွေကိုဘယ်လိုဝင်ခဲ့တာလဲပြော့ပြော့ပါမယ်ပြီးရင်သွားခွင့်ပြုပါနားလို့ပူလို့တေးပါတော့မယ်အမေသားတွေနဲ့ဒီလူကတញိုင်ဘေးကဖြတ်သွားကြမိလောက်မိတေးလို့တရေဖြစ်နေတဲ့တရေတကောင်ကသူ့ဆွဲလာတဲ့အသားကိုဝင်လို့တာဒီလူလဲချပြီးအသက်ပြောက်သွားလို့သူ့ခန္ဓာကိုမှီခိုပြီးစားတောက်နေတာဒီလူကတေးသွားတာကြပြီအေးနောက်နောက်မသူ့ကိုမှနှောက်ရက်တဲ့အသက်မကြားချင်ဘူးကြားရင်ငါနဲ့တွေ့မယ်မင်းတွားလူရသွားနိုင်ပြီ။ပယောကဆရာဦးဖိုးကုန်းလက်ပင်ကနေတိမ်ဝင်ပရီးကိုဆွဲဖြုတ်ပေးလိုက်တဲ့အခါမှာတော့စောင်းထားတဲ့ရွှေဒီကိုဖယ်တဲ့ချိန်ဦးဖိုးကုန်းတယောက်မတ်တက်ကြီးဘိုင်းကနေလဲကျသွားတယ်။ဦးဖိုးကုန်းယုံလောင်းကလဲကျပြီးခဏတည်းမှာအသားရည်တွေပြောကြလာကအပုံးနဲ့မခံမရနိုင်အောင်ထွက်လာတာကြောင့်ကပ္ပိယကြီးကရဲရွာလူတွေကိုအကျိုးကြောင့်ပြောလို့ချက်ချင်းတကြုံရစီစဉ်နေ။နိုင်ဝင်လည်းဖခင်ကြီးလောင်းကိုမိတကြူတာကြည့်ပြီးတော့ဖခင်ပေါ်ရိုင်းဆိုင်စွာပြောဆိုမိတာတွေခွင့်လို့ပေးရန်တောင်းပါနဲ့ဒီမာရီမေကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီနာတော်တာဆင်သူချစ်ပရိသတ်ကြီးလည်းစေချင်တာချင်းကိုယ်ရဲ့ကျမ်းမာရင်နဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့တာလိုက်ပါရခင်ဗျာ